ကိုသူထောင်းတဲ့သစ္စာခွဲပဲလက်တွေ့ကြမယ်မောင်ရဲ့ရင်ထဲမှာမေးတယောက်တည်းကိုပဲတဲနေအောင်ချစ်ခဲ့ရောက်ကံကြမ္မာကဖန်လာတော့လေမခွဲခြင်းမခွဲရတော့မယ်တို့ချစ်ချင်းဦးရဲ့သစ္စာကံကြမ္မာကြောင့်ချစ်နဲ့ပြူခွဲတူရရဲ့မနေနိုင်ဘူးမုံစီပဲတူရိဝေကွာခဲ့တရားနဲ့တရားရဲ့မျက်နှာပြည့်ရည်လဲတွေ့ဝဲလဲမှန်ကန်တဲ့သူရဲ့သစ္စာချစ်ပြန်ဆုံးမယ်လို့တို့တော့မျောလေးနေကိုယ်ဝါမဆုံးရရင်နောင်ဘဝတော့ပြန်ဆုံးမရစေ